ခုကမှဆိုရင်ကျွန်တော်တို့အင်္ဂါသားသမီးတွေအတွက်တပတ်တာအတွင်းကံကြမ္မာကိုလမ်းညွှန်ဟောကြားပြီးတော့မှဖြစ်ပါတယ်အဲ့တော့24ရက် AB လ2022တနင်္ဂနွေနေ့ကနေစပြီးတော့30ရက် AB လ2022စနေနေ့ထိတပတ်တာကံကြမ္မာကိုအင်္ဂါနေ့အတွက်ကျွန်တော်တို့တဲရောနမိတ်များနဲ့ဟောကြားပြီးသွားမှာပါကဲဒီကပြားလေးကတော့ကျွန်တော်တို့အင်္ဂါသားသမီးတွေအတွက်တပတ်တာကြုံတွေ့ရမယ်ကံကြမ္မာကပြားဖြစ်ပါတယ်အဲ့တော့ဒီကပြားလေးကတော့နံပါတ်အားဖြင့်ပေါ့နော်နံပါတ်အားဖြင့်4เนาะဧကရစ်ဘယင်ပေါ့နော်ဘယင်ကပြားကြပါတယ်เนาะဧကရစ်ဘီတယ်အဲ့တော့အင်္ဂါသားသမီးအနေနဲ့တပတ်တာအပြင်မှာဆိုလို့ရှိရင်ကျမရင်းနဲ့ပတ်သက်ရင်ဦးစွာ6ရက်အကျောပိုင်းနေနာကျင်ကြိုက်ခဲလိမ့်မယ်เนาะအဲ့တော့လူမပင်မန်းဘူးဆိုရင်တဲ့စိတ်ပင်မန်းတဲ့ကိစ္စတွေဖြစ်မယ်စိတ်ပင်မန်းရမယ်ဟုတ်လားကောင်းစားရမယ်စိတ်ရှုပ်ရမယ်ဒါမျိုးတွေဖြစ်မယ်ပေါ့နော်အဲအထက်လူအကြီးအကဲတွေရဲ့အကူအညီအဆောင်အချောက်ကိုရရှိတတ်တယ်ဝန်ထမ်းဖြစ်တဲ့ဆိုရင်ယာလူတိုးမယ်ယာလူတိုးကိုအခွင့်အလမ်းတွေကိုကြိုးပမ်းမယ်ဆိုရင်ဒီတပတ်တာအတွင်းမှာကြိုးပမ်းတယ်အဲ့တော့ဝန်ထမ်းပဲဖြစ်ဖြစ်ဟလားဟိုအစိုးရဝန်ထမ်းပဲဖြစ်ဖြစ်ကုမ္ပဏီဝန်ထမ်းပဲဖြစ်ဖြစ်ယာလူတိုးကိစ္စတွေယာလူတိုးကိုအခွင့်အလမ်းရှာဖွေမယ်ကြိုးစားလုပ်ကြမယ်ဆိုဒီတပတ်တာအတွင်းမှာလုပ်လို့ရတယ်နော်အဲ့တော့ယာလူတိုးကိုကြံ့ညာနေလဲဒီတပတ်တာမှာဟုတ်လားစီစဉ်မယ်ဆိုရင်အောင်မြင်မယ်ပေါ့နော်အဆင်ပြေမယ်ကောင်းပါမယ်အဲ့တော့တပတ်တာအတွင်းမှာဆိုလို့ရှိရင်စီးပွားပေါ့နော်စီးပွားဥစ္စာလေးတွေအနေငယ်တတ်တတ်တယ်ပေါ့နော်ကိုမရသေးတဲ့မပိုင်သေးတဲ့ဟာလေးတွေပိုင်တာရတာဝင်တာမျိုးလေးတွေကြုံရတတ်တယ်အဲ့တော့တပတ်တာအတွင်းမှာကိုယ်ရည်ရွယ်ထားတဲ့ကိစ္စတွေရှိတယ်ဆိုရင်ကိုယ့်ရဲ့စိတ်ကူးစိတ်ဓာတ်အကျဉ်းစီတွေကိုအကောင့်ထဲပေါ်နိုင်တယ်အဲ့တော့တပတ်တာအတွင်းမှာဆိုလို့ရှိရင်အင်္ဂါသားသမီးများအနေနဲ့ကတော့အဆောင်ကောင်းပေါ့နော်လက်ဆောင်ရတာမျိုးသို့မဟုတ်အဆောင်ပစ္စည်းတစ်ခုခုရတာမျိုးဒါမျိုးလေးတွေမမျော်လင့်မဲနဲ့ရတတ်တယ်အဲတပတ်တာအတွင်းမှာလုပ်ငန်းသစ်တွေစမယ်ဆိုလို့ရှိရင်စတင်တယ်အဲတခုတူကဘာရှိလဲဆိုရင်လုပ်ငန်းသစ်စမယ်ဟာငွေကြေးကိစ္စအလုပ်ကိစ္စတွေစတင်မယ်လုပ်ဆောင်မယ်ကြီးဝတ်တုတ်တိုက်ရတာဆိုရင်လုပ်လို့ရတယ်သူကတခုဘာရှိလဲဆိုရင်တဲ့တကူတန်ရောစဉ်ရှိတဲ့လူတွေနဲ့ကွဲကွာသွားတာမျိုးအစင်မပြေဖြစ်ပြီးနားလည်မှုလွဲပြီးကွဲသွားတာမျိုးလေးတွေဖြစ်တတ်တယ်တဲ့အဲ့တော့တပတ်တာတွင်မှာအင်္ဂါသားသမီးရဲ့အနေနဲ့ဆိုရင်ကန်စာတာတင့်တော်ယုံကောင်းတဲ့အနေထားမှာရှိပါတယ်လူငယ်တွေဆိုလို့ရှိရင်ချစ်သူရီးစားကိစ္စတွေပေါ့နော်အခြေအေးကိစ္စတွေမှာဆိုရင်ခဏတာလမ်းကွဲရတတ်တယ်ဆက်သွယ်ပြတ်တောက်တတ်တယ်အဲ့တော့တပတ်တာတွင်တင့်တော်ယုံကန်စာမှာကောင်းတဲ့ဆိုတဲ့အင်္ဂါသားသမီးတွေအတွက်အနေထားပါပဲအဲ့တော့အကောင်းဆုံးပေါ့နော်ပြုလို့တင်တဲ့ကံကောင်းစီမဲ့ဟာလာရေရရာဆိုရင်တကူးကြီးဖရာကိုသွားပါရက်လူပါရောင်စုံရက်၄ချောင်းလူပါနော်ဘယ်တော့မှလူမလဲဆိုရင်မွေးနံတောင်မှလူလို့ရတယ်သို့မဟုတ်ဘိုးတဘူးတောင်မှလူလို့ရတယ်နော်နီးစပ်ရာတကူးကြီးဖရာကိုသွားပါသွားပြီးတော့မွေးနံတောင်သို့မဟုတ်ဘိုးတဘူးတောင်မှရက်၄ချောင်းလူပါဟာလာအကျိုးပေးတဲ့ကဏ္ဍဆိုရင်တပတ်တာတွင်မှာ၄ကဏ္ဍ၈ကဏ္ဍသည်အကျိုးပေးတဲ့အရောင်အဖြစ်အကောင်းဆုံးအရောင်အဖြူရောင်ဖြစ်ပါတယ်ကဒါကတော့ကျွန်တော်အင်္ဂါသားသမီးများအတွက်တပတ်တာကံကြမ္မာကိုလမ်းညွှန်ခဲ့ပြီးဖြစ်ပါတယ်